ရှိ software ကိုနားလည်ဖို့အတွက်ဆိုရင်ဘာတွေလောက်ရမလဲဖတ်ကြည့်အောင် Microsoft Azure is the electronic spreadsheet program within the office suite ဒါရှိမှလည်းပြောခဲ့ပြီးသားပါ Microsoft Office Suite ထဲမှာပါတဲ့ Microsoft Azure ဆိုတာသူ့ရဲ့ electronic spreadsheet program တစ်ခုဖြစ်ပါတယ်အဲဒါကြောင့်မလို့ဒီ Azure ကိုတော့တခါကြောင်းနေ spreadsheet spreadsheet နဲ့ခေါ်တယ်ဒါပေမဲ့သူက kind of spreadsheet program เนาะ spreadsheet ကိုသုံးတဲ့ဟိုတခြား software တွေအများကြီးရှိသေးတယ်ဒါက spreadsheet ဆိုတာကပြောလို့ရှိရင်တို့ download ကြည့်ရှိမယ်အလဲအလိုက်မြင်နေရှိမယ်ဒီဟာဒီနဲ့သူကတွက်ချက်မှုတွေလုပ်တဲ့ program ကိုသူက spreadsheet program လို့ခေါ်တာအမှ win win bit တို့နောက်ပြီးလို့ရှိရင်နောက် software တွေတော်ပိုင်းမှာရှိပါတယ်ဟို excel လိုမျိုးပဲထုတ်ထားတာပဲအဲ့ဒါတွေလည်း spreadsheet program တွေပဲဒါပေမဲ့ Microsoft ကနာမည်ကြီးတော့ Microsoft Excel လို့ပြောလိုက်ရင်ဒါ spreadsheet ကိုတန်းမြင်နေတာအဲ့တော့ Microsoft Excel ဆိုတာဒီ electronic spreadsheet program တစ်ခုဖြစ်ပါတယ်เนาะသူကသူနောက်တစ်ခုကဘယ်လိုခေါ်လဲဆိုရင် electronic spreadsheet ဟုတ်တယ်လေတို့တွေအခုလက်ရှိဒီမှာဆိုရင်စာရွက်တွေနဲ့ထည့်တဲ့ဟာတွေကဒါပါလို့ရှိရင် paper မှာပြတဲ့ paper spreadsheet electronic spreadsheet e spreadsheet ဆိုတာကတို့ computer တွေ software တွေ mobile phone တွေ tablet တွေမှာသုံးလို့ရတယ် e version နဲ့ထုတ်လို့ရတယ် electronic spreadsheet ပေါ့ electronic spreadsheet ဆိုတာတို့ numeric calculation တွေဒါတွေကိုဒီ data တွေကိုတို့ဒီမှာဒီလို device တွေနဲ့ဖြတ်တန်းပြီးအလုပ်လုပ်လို့ရတယ်ဟာကို electronic spreadsheet လို့သုံးတာအဲ့တော့spreadsheet program ရဲ့ one advantage ပေါ့အားသာချက်ကပါလို့ဆိုရင် over pencil and paper တို့စာနဲ့ရေးတဲ့ဟာတွေဗောပင်နဲ့ရေးတဲ့စာရွက်နဲ့ရေးတဲ့ဟာတွေပါပူတာတာက you are calculation စာ updated automatically ဟုတ်တယ်လीခုနကတော့ရှိမှတော့ပြောခဲ့သလိုပဲ main sign design မှာတို့ begin သွားဝေးစားတယ်ဒါပေမဲ့ तू ကတို့စားတာ begin တကင်စားပဲဒါပေမဲ့ begin တကောင်ပဲဒါပေမဲ့ तू ကနှစ်ကောင်စား charge လုပ်လိုက်တယ်ဆိုရင် तू အဲ့ဒါကိုပါပြန်လုပ်အောင်လို့ဆိုရင်ပေါင်ချာမှာသွားပြီးတော့ဖြတ်ပြီးတော့ပြန်ပြင်ရေးရမယ်တို့ဟာ agent မှာလုပ်မယ်ဆိုရင်ဒါတွေကပြန်ပြင်ရေးစရာမလိုအဲ့တော့ warehouse တွေဘာတွေမှာတခါကျရင်ပစ္စည်းတွေမှားတာတို့တွက်တာတို့လို့ဆိုရင်တို့ခန်းလေးတွေ quantity လေးတွေပြောင်းလိုက်တာနဲ့သူရဲ့နောက်မှပါလာတဲ့เนาะသူရဲ့ဒီတန်ဖိုးတွေ value တွေ light change တာမျိုးပေါ့ automatically light ပြောင်းမှာเนาะဟုတ်ပြီเนาะအဲ့တော့ advantage ကိုလည်းတို့သိပြီအဓိကဘာလို့ဆိုရင် updated automatically ဖြစ်တယ် so you can change entry and entry change လိုက်ဒီဆိုတာနဲ့ manual light ပြီးတော့ recalculate လောက်စားမလို့ပဲနဲ့အလိုလိုလျောက်ပြောင်းမယ်အဲ့တော့ table A1 မှာဆိုလည်းတို့ကြည့်လို့ရတယ်အဲ့တော့ some of the common business tasks feedback economy using AJ ကိုသုံးပြီးတော့တို့အလုံးနဲ့ပတ်သက်တဲ့စီးပွားရေးနဲ့ပတ်သက်တဲ့အလုပ်တွေတော်တော်များများကိုတို့ပြီးအောင်လုပ်နိုင်တယ်။အဲ့တော့ AJ မှာ electronic spreadsheet version you working is called တို့ဘယ်လိုခေါ်သေးလို့ဆိုရင် electronic worksheet ကိုတို့ဒီအလုပ်လုပ်နေတဲ့ worksheet ကိုဘယ်လိုခေါ်သေးလို့ဆိုရင် worksheet လို့လည်းခေါ်တယ်။ It is contained in a file called a workbook. အဲ့ဒါဘာလေးနဲ့အလားတန်ဆင်းလို့ဆိုရင် file နဲ့ဖူတာနဲ့ဖူတာဆိုတာဒီ file ကြီးစုထားတာဗောအဲ့လိုပဲ workbook ဆိုတာဒီ worksheet ကြီးစုထားတာဗောအဲ့တော့ workbook တစ်ခုမှာ worksheet ကြီးအများကြီးရှိနိုင်တယ်ဖွင့်ချက်စဲ file extension အဲ workbook ရဲ့ file extension က .xlsx 2003 version ဆိုရင်တော့ .xls ပဲပါတယ်နောက်ဆုံးက cross x မပါပါဘူး .xls နဲ့တခါကျရင်တို့တွေ့ရမယ်ဒါဒီလည်း easy ပဲဒါပေမဲ့ easy version က2003ဟုတ်တော့နေ7နောက်ပိုင်းလောက်ကနေစပြီး XLS X နဲ့သွားတယ်အဲ့တော့ workbook ဆိုတာဒီ file extension .xls x .xls 2နဲ့သွားတယ်เนาะ file တစ်ခုဖြစ်ပါတယ် workbook ဒီတို့အင်္ဂလိပ်စကားနဲ့ပြောရင် singular လား plural လားဟိုလက်ရှိဒီမှာ singular လား plural လားအနည်းလားအများလားအနည်းကြီး workbook တစ်ခုမှာအများကြီးဖြစ်တယ်။ဟောဒီ worksheet တွေကဘာဖြစ်လဲ plural ဖြစ်ပါတယ်။အများကြီးရှိနိုင်ပါတယ်။တခုတုံးမို့အများကြီးဖြစ်နိုင်ပါတယ်။ဟုတ်ပြီနော်။အဲအဲ့တော့ Quest Travel ဒီ company မှာ QSG မှာနော် Quest Specialty Travel မှာ main က Excel ကို extensively ဆိုတာ to track finances and manage corporate data. Corporation နဲ့ပတ်သက်တဲ့ data တွေကို manage လုပ်ဖို့ finance နဲ့ပတ်သက်တဲ့ data တွေကို tracking လုပ်ဖို့အတွက် extensively နော် main ချက်ချက်ပြည့်ပြည့်တုံးနိုင်လေးလေးနဲ့နဲ့သုံးနိုင်အောင်ပါမယ်ခြေခြေပြင်းပြင်းမို့ extensively ဆိုတာခြေပြင်းလေးနဲ့ဆိုတာသူပေါ်ဆောင်တယ်ကဲအဲ့ဒါဆိုရင်တို့အဲ့ဒါကိုတို့သုံးတဲ့မှာတော့ဟုတ်ပြီဒါသူ့ရဲ့ scenario လေးဘယ်လိုသုံးမလဲပေါ့အဲ့တော့ Excel ကဒါဆိုရင်တို့ကဟုတ်ပြီသုံးရတာတော့ဟုတ်ပြီ USD ရနေပြီးတော့ USD company မှာတို့သုံးတဲ့ခါရင် quick analysis tool ဆိုတာလည်းရှိတယ် quick analysis tool ဆိုတာဒီ to easily create sorry အလွယ်တကူနဲ့
chart တွေ create လုပ်နိုင်ဖို့ elements တွေတို့ visualization နဲ့ပတ်သက်လို့ data တွေကိုတို့အခြားလူတွေကိုဟိုဖြတ်ခနဲ့ကြည့်လိုက်တာနဲ့သဘောပေါက်သွားမယ် data တွေ visualize လုပ်ပြီးပြချင်တဲ့အခါမျိုးတွေကြာရင် QS QAT ပေါ့နော် Quick Analysis 2 Quick Analysis 2ဆိုတာ2003လောက်ကနေစပြီးပါလာတဲ့ဟာတွေနောက် Quick Analysis 2ဆိုတာမျိုးတွေတို့သုံးမယ်ကဲဟုတ်ပြီကဲအဲ့ဒါဆိုအေဂျင့်မှတို့ဘာတွေလုပ်လို့ရလဲကြည့်မယ် data enter data quickly and accurately data တွေဘာလုပ်လို့ရအောင်ဆိုလို့ရှိရင်လွယ်လွယ်တကူနဲ့တို့ရိုက်ထည့်လို့ရမယ်တိတိကျကျနဲ့ရိုက်ထည့်ပေးလို့ရမယ်ဟုတ်လားအေဂျင့်မှတို့အခုဒီမှာဆိုလို့ရှိရင်တို့ရဲ့ဒီဘက်ချမ်းမှာကြီးလိုက်ပြီဆိုတာနဲ့အေဂျင့်ထဲမှာတို့ဘာလို့ရှိရင် data တွေအလွယ်တကူနဲ့ရိုက်ထည့်လို့ရမယ်တော့အလျားလိုက်ကောတောင်းလိုက်ကောတော့ဒီလိုမျိုးတွေထည့်လို့ရမယ်တို့ရဲ့ column တွေ row တွေမှာတို့လာပြီးတော့ထည့်လို့ရမယ်ဆဲခွက်တွေထဲမှာလာထည့်လို့ရမယ်ဒါအေဂျင့်ကsorry ငူလက်ရှိဒါက easy တဲ့မှာမြင်ရမယ်ပုံစံဒါကကြတော့တို့ဆိုကြပါဆိုသူကတော့ traditional paper worksheet ပေါ့တို့ဟိုစာပြည့်တွေထဲမှာအဲကိုပါကိုခြားပြီးတော့မြင်းလေးတောင်းလေးတောင်းမြင်းတောင်းမှာပေါ့ကိုပါကိုပြောအောင်ဒီလိုရဲတန်းပြီးတော့စဉ်းပြီးရေးလိုက်တာနောက်အခုလက်ရှိဒီမှာဆိုရင်USD ကနေပြီးတော့ payroll တွက်တာပေါ့လူတွေရဲ့ဟိုဘယ်လောက်သူတို့ပေးရမယ် overtime ပေးရင်လည်းနော်စားစားကြီးတွက်တဲ့ဟာမျိုးတွေ payroll တွက်တာဟာမျိုးဟိုစာပြည့်မှာရေးတာ ਨੇ မြင်းအခုလက်ရှိဒီလိုဟိုဒီလိုမျိုးလေးတို့ရေးတာ ਨੇ ပိုင်းခြားလေးသူဒီဒီပိုင်းချမျိုးလေးတွေထည့်မယ်ဘယ်သူကအများဆုံးလဲပေါ့ကာလာလေးနဲ့ခွဲထုတ်တာဒါလေးကြီးကြတော့တို့အိတ်စင်းမှာလို့တော့ပုံမြင်ရတာပေါ့အလုပ်တွေကပို့ပြီးတော့လည်းမြင်တာထင်တာရှိတာပေါ့နော်ဟုတ်ပြီအဲ့တော့အလုပ်တွေတို့အကုန်လုံးတော့အခြေအကြီးတွေလိုက်ရှင်းမနေတော့နော်ဒီကဘာလို့ကျလို့ရှိရင် data တွေကိုအမြန်ဆန်ဆန်နဲ့ accuracy တိတိကျကျထည့်လို့ရမယ်နောက်ပြီးရင်တို့ရဲ့ data တွေကအကယ်လို့များမှားပြီးတော့ထည့်လိုက်တာတော့ပြောင်းလိုက်တာဆိုရင် recalculate ပြန်လုပ်လို့ရမယ်အလွယ်တကူနဲ့သူကသူ recalculate ကို automatically ပြန်လုပ်ပေးလို့ရတယ်ကျိုးနေရာကြီးမှာကိုပြန်ပြီးတော့တွက်ချက်မှု function တွေ formula တွေအလိုလျောက်ပြန်ပြင်လို့ရတယ်ဒါလေးတွေကိုတို့အလွယ်တကူလုပ်လို့ရတယ်နောက်တစ်ခုကကျတော့ perform what if analysis what if analysis ဆိုတာအရေးကြီးတယ်ကွာတို့ဟိုဘူဂျုံအောင်ဆန်းတို့ကိုစစ်တိုက်တဲ့ခါတော့တို့ပြောတာရှိတယ်ဘာလို့လဲအကောင်းဆုံးအတွက်အကောင်းဆုံးကိုမျှော်လင့်ထားပါအဆိုးဆုံးအတွက်ပြင်ဆင်ထားပါအဲ့ဒါဘာတော့ what if analysis ပဲမဟုတ်လားဘာဖြစ်ခင်ဘာလုပ်မှာဘာဖြစ်ခင်ဘယ်လိုပြင်ဆင်ထားပါဆိုတဲ့အဲ့တော့စီးပွားရေးမှာလုပ်တဲ့အခါကြလို့ရှိရင်ဒဏ္ဍာရီတစ်လုံးချိန်လိုက်တာနဲ့တို့ကုမ္ပဏီကြီးတစ်ခုလုံးရဲ့ဒီအခုလက်ရှိလုပ်နေတဲ့လုပ်ငန်းဆောင်တာတွေနော်အခုသွားနေတဲ့ flow ကြီးဟာဘိန်းငနေဆိုပြီးရွှေ့ဆောင်ပြီးရောဒေဝါလီလက်ခံခံဝါနိုင်အနေနဲ့ဒီခစ်ကပြောရလို့ရှိရင်အပြိုင်ဆိုင်များတဲ့ခေတ်ဆိုအကယ်လို့များကြုံဝဲလို့အခုတချီနေတစ်ခုကြုံပြောင်းသွားလို့ရှိရင်ဘယ်လိုပြောင်းမှာဒါအရေးကြီးတယ်အခုလက်ရှိဒီမှာဆိုရင်အေဂျင့်မှာသူကပြောလို့ရှိရင်ပါဝါရှိတယ်ပေါ့နော်သူရဲ့စွမ်းရည်က ability ကပြောလို့ရှိရင် inform business decisionto make informed business decision စီးပွားရေးနဲ့ပတ်သက်တဲ့ decision တွေကိုတို့ချဖို့အတွက်ကဘာအဓိကသူကြည့်တာလဲစီးပွားရေးသမားတွေအလုပ်လုပ်တဲ့လူတွေဒီလူတွေကဘာအဓိကကြည့်လဲခဏန်းတွေကိုအဓိကကြည့်တာအဲခဏန်းတွေကိုကြည့်ပြီးတော့သူ့ရဲ့ business definition ကိုချတာဖြစ်တယ်အဲချတဲ့ဟာတွေကိုဥပမာဆိုကြပါတော့တို့ for instance example အနေနဲ့တို့ကြည့်မယ်ဆိုရင် an hourly raise and hourly rate for an entry level tour guide တို့ကဟုတ်ပြီ USC quad specialty travel company ဆိုတဲ့အတွက်ကြောင့်တို့ကပြောလို့ရှိရင် local တွေလည်းရှိမယ်နိုင်ငံသားတွေလည်းရှိမယ် Asian တွေ European တွေမျိုးစုံရှိမယ်လူတွေအဲ့လူတွေကမင်းဒီတိုင်းခီးထည့်မပေးလိုက်ဘူးလေတို့ကသူတို့ဘာပါဘာတွေပါစားပေးထည့်ပေးလို့ဆိုတော့ဒုက္ခိုက်လေးတွေပါထည့်ပေးလိုက်မယ်ဥပမာဂျပန်ကလူတွေလာရင်ဂျပန်စကားပြောတဲ့ဒုက္ခိုက်လေးထည့်ပေးမယ်ဂျပန်ကလူတွေလာရင်ဂျပန်ဘာသာစကားကျွမ်းကျင်တဲ့ဒုက္ခိုက်လေးထည့်ပေးမယ်ဆိုတော့အဝီဒုက္ခိုက်တွေအမင်းငှားပါဒါပေမဲ့တို့ကိုယ့်ရဲ့ company နဲ့အပြိုင်ဆိုင်တခြား company တွေလည်းလှုပ်လာပြီဒုက္ခိုက်ကောင်းတွေကို maintain ထားဖို့တော့စေမပါတော့ပါဘူးတူကိုက်ကောင်းနေတူကိုက်တော်တဲ့လူတွေဆိုကြပါဆိုဒီတူကိုက်ဆိုတာဒါ international ဒီ IR တို့ဘောင်းနဲ့ပြီးတဲ့လူတွေတော့ဒီတူနဲ့ပတ်သက်တဲ့ဟိုအခုမှအလုပ်တော့ entry level နေနေစဝင်လာတာပဲမင်း company မှာမင်းကစပြီးသူတို့ပြီး hourly rate ကိုမင်းကမြင့်မှာခြား company တွေဆိုမင်းကကောင်းတယ်ကွာပြီးကောင်းတယ်ဆိုပြီးတော့ hourly rate ကိုမြင့်မှာဘယ်လောက်တုံးဆိုရင်22.5ဒေါ်လာနေပြီးတော့12ဒေါ်လာခွဲရနေပြီးတော့15ဒေါ်လာပြီးမှာဟုတ်ပြီအဲ့ဒါဆိုလို့ရှိရင် you can enter the new value ဝါရှိတဲ့မှာတို့ကဒီ12.5ဆိုတဲ့နေရာမှာ15ဒေါ်လာလေးကိုတို့ချိန်လိုက်မှာဟုတ်ပြီ and immediately see the impact ချက်ချင်းမင်းဘာကိုမြင်ရမှာလဲဆိုရင် impact ဆိုတာဘာလို့ပြောလဲဖုံเนาะပစ္စည်းတစ်ခုတူလေးတဲ့ဒုံရိုက်တာမဟုတ်ဖုံဆိုပြီးတော့ impact ဘယ်လိုရိုက်မလဲဘယ်နောက်လာရိုက်မှာတော့တို့ရဲ့ overall payroll မှာလာပြီးတော့ impact လာရိုက်မယ်တို့ရဲ့ new page ရမှု individual employee တခုတယောက်ချင်းစီအတွက်က overall payroll အောင်မှာဒါပြီးတော့ impact လာပြန်မှာချင်းလိုက်တာတော့ဘယ်လောက်ပဲလဲ2ဒေါ်လာခွဲလေးပဲတိုးလိုက်တာ
2ဒေါ်လာခွဲသူတဲ့ပမာဏလေးပဲတူးလိုက်တာဒါပေမဲ့တို့ရဲ့ပေးရိုးမှာလာပြီးတော့ changes ပြင်မယ် any time you see a worksheet to ask the question what if မင်း worksheet ကိုတို့အသုံးပြုတယ် spreadsheet ကိုတို့သုံးတယ် excel ကိုသုံးတယ်ဆိုရင်မင်းအချိန်တိုင်းမင်းသုံးနေရမယ်မင်းနေရမယ်မေးခွန်းအပါဆို what if အကယ်၍များဖြစ်ခဲ့ရင်အကယ်၍များငါကားနောက်ကျခဲ့ရင်ယထားနဲ့သွားမယ်အကယ်၍များကားနောက်ကျခဲ့လို့ရှိရင်ငါဘစကားနဲ့သွားမယ်တခြားဘစကားလိုင်းတစ်ခုနဲ့နေသွားမယ်အကယ်လို့များရှိခဲ့လားဒီခါကျငါအဲ့ရတာနောက်ကျရင်ရောဥမာဆိုကြပါတော့ငါတို့ကရန်ကုန်ကနေမန္တလေးသွားမယ်ကားတွေရဆိုကြပါတော့9နာရီနောက်ဆုံးထွက်တာဒါမှမဟုတ်9နာရီကားရှိတယ်ဆိုရင်10နာရီကားဘယ်ဥမာလမ်းအဲ့ဒီခုနဝင်းကြီးရဲ့ဘယ်နေရာမှာရှိတာလဲဘယ်လောက်ရှိတာအကယ်လို့များငါရောက်ကျနောက်ကျသွားခင်ရင်ထားပါတော့ဒါကတလီကြလို့ရှိရင်တို့တက်စီနဲ့သွားတဲ့ခါကျရင်တို့ဟိုအောင်မင်းအောင်မင်္ဂလာဝေးပြေးတို့ဘာလို့သွားတယ်ထားပါတော့သွားတဲ့ခါကျတော့အဲ့ကားကဝင်းနဲ့ဝင်းဖို့တော့အဲ့မှာပိတ်ကျက်နေပိတ်ကျနေတဲ့ခါကျတော့တို့က10မိနစ်5မိနစ်10မိနစ်လောက်ပဲလိုတော့တာကားထွက်တော့မယ်အဲ့ကြရင်တို့ဘယ်နဲ့သွားဆောင်ဝင်းထိတ်ကနေသွားဆောင်ရင်ဆောင်မသိလို့ရှိရင်တို့ပါလို့ရှိရင်ခေပင်လမ်းခွဲရနေသွားပြီးတော့ထိတ်ကနေသွားဆောင်ပြီးဖုံးဆက်ပြီးတော့အလိုသွားဆောင်အဲဆိုအလိုအမြင်နဲ့နောက်ကြတယ်နောက်ကြလို့လည်းအမြင်နဲ့ခေပင်လမ်းခွဲသွားဆောင်ဒါသီးပါလေ what if ငါနောက်ကြခင်ဘယ်လိုလုပ်မလဲလို့ငါပြင်ထားတာမဟုတ်ဘူးလားဟုတ်တယ်ဟုတ်အဲ့တော့ what if ဆိုတာဒီလေမင်းအလုပ်လုပ်တဲ့ခါမှာ if what if analysis တာကိုတို့လောရမယ်အခု structure တွေတို့တွက်တယ်ဆိုရှင်လည်းဒါဘာလို့တွက်တာတော့တကယ်ကြီးများဒီအဆောင်ဝင်ပြူကြသွားလို့ရှင်ဘယ်အချိန်သူပြူကြသွားမှာလဲဘယ်အချိန်လောက်တည်သူခံနိုင်တာလဲ yield strain ဘယ်အချိန်လောက်တည်သူလုံးမှာလဲဆရာဝန်တယောက်ကလူတယောက်ကိုစေးပြနေတယ်သူဘယ်လောက်ဒီခံနိုင်ရှိလဲတော့ဘသူဘယ်လောက်ဒီဒါကြီးဒီစေးပြလိုက်လို့တခါကြလို့ရှင်တို့ဒီစေးမထိုးခင်ဘယ်နဲ့စလင်မထိုးခင်ဘာလာမေးတော့စေးတည်လားမတည်လားစေးဆန်းတာဘာညာလုပ်တယ်အေးမတည်ဘဲနဲ့သူသွားထိုးလိုက်ရင်ဘာဖြစ်လဲ what if she diesat once ချက်ချင်းတွေဝိုင်းပါပြင်မယ်အဲ့ဆရာဝန်ငွေကြောင်းမှသူထောင်ကြမယ်လိုင်စင်ပိတ်ခိုင်းရမယ်စီမဆိုင်မဲနဲ့သူလိုးလိုက်တာလေ what if စီဝိုင်းလုတဲ့နေရာမှာလဲ what if ဒါဒီလေးကိုငါလုတ်လိုက်လို့ရှင်ဘာပြင်နေရာမှာသွား impact ဖြစ်မလဲဘာသွားပြောင်းမလဲအဲ့ A ဈေးကိုအဓိကတင်နေဆိုတာအဲ့ဒါကိုအဓိကလုတ်ချင်တာ A ဈေးမှာတို့ဘာလို့တွန်းလုတ်ရမလဲဆိုရင်အဲ့ဒါလေးလုတ်ရမှာနော်နေမီဒီ software မှာပါတဲ့ tool တွေ function တွေသုံးတာတော့ကွာဘာမှလာပြောင်းနေနဲ့တိတ်ခက်ခဲဘာမှမပေါ့နော်အင်္ဂလိပ်လိုဖတ်တတ်လေတို့ခုနှစ်တန်းရှစ်တန်းလောက်အစဉ်အင်္ဂလိပ်စာကိုတို့သင်မှုတဲ့လူတွေဆိုလို့ရှိရင်အဲ့လောက်နေနေဖတ်ကြည့်လို့ရတယ်။စေတန်းတော့အောင်စရာမလို့ဒီ software ကြီးကိုမင်းကြောင်းချင်းကိုသိဖို့ဆိုရင်ဒါပေမဲ့တို့သိဖို့ကအဲ့ဒီ intelligent ပေါ့နော်အဲ့ဒါဖြစ်ဖို့လိုတယ်အဲ့ဒါကြီးသိဖို့လိုတယ်အဲ့တော့ exam မှာဆိုလို့ရှိရင်တို့ဘာတွေပါသေးလဲ scenario manager scenario ဆို what case scenario ရှိတယ်အခက်ရည်များအခြေအနေကအဆိုးဆုံးကြီးဖြစ်ခဲ့ရင်ဘယ်လိုလုပ်မလဲဘာဖြစ်မှာအားတို့မျောလင်းထားတာတဲ့ 50% လောက်ကိုရောက်ခဲ့ရင်အခြေအနေကဘာဖြစ်မလဲ scenario manager scenario manager အဲ့ဒါပါတယ် where you can name and save different what if analysis တို့ဒီစဘာဆိုင်တို့ပေါ့ကွာဒါပါတော့လေသမားကြီးအပေးဒီဆိုင်တယ်ပေါ့တို့လေဆိုင်တယ်ဆိုတဲ့စကားကြတယ်တို့ကအင်းတရုတ်ကိုပို့မယ်အိန္ဒိယကိုပို့မယ်အကဲကြီးများပေးစီရတို့ဒီနေ့မှာနှစ်သိန်းခွဲလောက်ရတယ်ဆိုလို့ရှိရင်เนาะဈေးကြီးနှစ်သိန်းဒီနှစ်သိန်းခွဲပေါက်တယ်โอเคစပားဈေးက3သိန်းပေါက်တယ်ဆိုရင်ငါတို့ဒီမြက်မလားရှုံးမလားဘယ်လောက်မြက်မလဲတကယ်လို့ငါတို့ရဲ့စပားခင်းရနေပြောငါတို့ကတင်းတက်ရငါတို့ကရှောင်းမလို့ရမယ်ဆိုလို့ရှိရင်တင်းတရာဈေးနဲ့တွက်ကြည့်လိုက်သူ့ရဲ့ဈေးကအကယ်လို့များနှစ်သိန်းပြီးရင်ဘယ်လိုဖြစ်သွားမလဲ3သိန်းပြီးရင်ဘယ်လိုဖြစ်သွားမလဲဟာ3သိန်းခွဲလောက်ဒီတက်ရင်ဘယ်လိုဖြစ်သွားမလဲ scenario manager အဲ့တော့အခုတို့ဒီမှာဆိုရင် grade တို့ပါလို့စီးတယ်ကားသူတို့ promotion နေပြီးတယ်အကယ်လို့များငါတို့က promotion ဒီဘက်မှာ2000တော့ပြီးတယ် promotion 2000ဒါပေမဲ့စီးတဲ့လူကြီးကတက်လာလားမတက်လာဘူးလား what if အကယ်လို့များငါတို့ပြီးလိုက်ပြီးရှင်တက်လာနိုင်လားဒီဘက်မှာ1000တော့ပြီးတယ်လူကတလောက်တက်တယ်လူတစ်တီပေါ့ဟိုမှာခီးတဲ့အတင်းအတစ်တီ application registration လုပ်တဲ့လူတစ်ဟိုမှာ1500တိုးတယ်ဆိုရင်2000ပြီးလိုက်လေအပတ်ကျရင်ဘယ်လောက်တော့ဖြစ်သွားမှာ4000ဖြစ်သွားမလား5000ဖြစ်သွားမလားဒါတို့အခုလက်ရှိဒီလုပ်တဲ့အလုပ်တွေမှာတို့ဘာလို့လဲဆိုရင်အဲ့ scenario တွေ manager scenario manager လို့ဟာမျိုးတွေ excel ထဲမှာပါတယ်ဒါတွေကတို့အတွက်တန်မှုရှိပါတယ်နောက်တစ်ခုက change the appearance of information information ပုံစံတွေတို့ change တာပေါ့ဆိုလိုချင်တာကဒီ quick analysis tool တွေလို့ဟာမျိုးတွေကို powerful feature တွေ excel ထဲမှာရှိတယ်အဲ့တော့ information တွေက visually appealing visually တခါတည်းပါပြီးသားဖြစ်တယ်နော်
appealing and easier to understand လို့ဒီကုနေနားလည်နိုင်တယ် format text တွေဒီဟာတွေတို့ different font color style နေနဲ့တို့တဲ့အချိန်ပဲပေါ့ဒါတွေကလည်းဒီအရေးကြီးသေးအောင်တို့ professional format ပုံစံထုတ်ဖို့အတွက်ဆိုရင် data formatting ရန်တွေတို့အရေးကြီးတယ်ဒါ formatting ပိုင်းပေါ့နောက်ပြီး chart degree လို့လို့ရတယ်ခုနတော့တို့ခုနပုံမှန်ကြည့်တော့ 3D ပိုင်း chart လို့ဟာမျိုးတွေ pivot table တွေ pivot chart တွေဒါတွေကိုတို့ create chart တွေ working information တွေဒါတွေကိုတို့ဘာလုပ်ပြီးလို့ရအောင်ဆိုရင် create လုပ်ပြီးလို့ရတယ်အလွယ်တကူနဲ့လုပ်နိုင်now share information information ဒီကိကတော့ကွာတို့ဒီပြောနေကြမလို့ collaboration လို့ဖြစ်တယ်ဖြစ်တဲ့ကြောင့်တို့လက်ရှိ AJ file ကို company ရဲ့ intranet internet ကနေမြေပြပြ internet ကနေမြေပြပြ network story device ကနေမြေပြပြလူတွေနဲ့တို့ဘာလို့ပေးနိုင်မလို့ဆိုရင် sharing လုပ်နိုင်မယ် for example you can complete เนาะ the weekly payroll ဒီ first မှာပြီးတဲ့ payroll နဲ့ပတ်သက်လို့เนาะ main ဘာလို့ပြင်ဆိုရင် you can complete the payroll that your bossGrace one ne basically started creating Grace main boss ka create lone ne payro wo be main ba lo shin main ya tu ga raw create lone lai da be da mai main era wo main win pi lo lou pi da ho payro ne patat de data ri phi da data analyze lou da da ri wo main lou pi lo ya so lo jin na pu 2 yaw ba mai 2 yaw da pu le lu ri ba lo shin shin twei pi yo a lou lou lu ya de a raw a lou lou chin ya bi ma di bi be can work together at the same time can edit a workbook at the same time simultaneouslyတပြိုင်တည်းမှာ simultaneously ဆိုတော့တပြိုင်တည်းမှာလူတွေအများကြီးဟာ workbook တစ်ခုတည်းကို edit လုပ်လို့ရနိုင်မယ် create လုပ်လို့ရနိုင်မယ် comment တွေပေးနေလို့ရနိုင်မယ်နော်ဒါတွေကလူတွေရဲ့အားသာချက်တွေပေါ့နောက် build on previous work နောက်ပြီးခဲ့တဲ့ instead of creating new worksheet ဆိုလိုချင်တာကတော့တို့ဟို template လိုဟာမျိုးတွေတုံးနေအလုံးပေါ့ဒါမှမဟုတ်ရှင်လည်း AJ worksheet တွေရှိပြီးသား template တွေရှိပြီးသားလောက်ကဟာတွေလည်းပြန်ပြီးတော့အလွယ်တကူ modify လုပ်လို့ရမယ်နောက်သူ create လုပ်ထားပြီးသားအလွယ်တကူလုပ်ထားပြီးသားဟာလေးတွေကိုသူဘာလို့ပြေးလို့ရတယ်ဆိုရင် template တွေကိုယူပြီး create လုပ်လို့ရမယ်တုံးလို့ရမယ်ပေါ့။အဲ့တော့ AJ မှာအဒီ template တွေသုံးရတဲ့အပိုင်းအရလည်းအရေးကြီးပါတယ်။နော်။နောက် flash pay လို့ feature မျိုးတွေပါတယ်။ flash pay flash pay feature make it easy flash pay လို့ဟာမျိုးတွေကတို့ sort ဟိုပါမှာ2013လောက်မှာတော်တော်ကြီးကောင်းလာတာ။2013မှာပေါ့နော်။ flash pay ဒီ feature ကသူကဒီ intelligent ဖြစ်လာ။ဒါနောက်ပိုင်းတင်မဲ့ထဲမှာလည်းပါပါတယ်။နော်။simply type you tiny ရိုက်လိုက်တာ ਨੇ သူ့ရဲ့အထဲမှာဘာလို့ဆိုရင်အတူတူအဲ့လိုလိုသူက match ဖြစ်တဲ့ဟာမျိုးလေး information တွေကိုသူကဟို logically အရာပေါ့အမေရဲ့ပေးထားတဲ့ logic အတိုင်းပဲသူကပြန်ထုတ်ပြတာမျိုးနော် flash pay နော် flash pay feature တွေပါလာတယ်ဒါအဲဒီချိန်မှာသူသုံးတဲ့ခါကြလို့ရှိရင်သိရမယ့်ဟာတွေသင်ရမယ့်ဟာတွေပေါ့နော်ဟုတ်ပြီဟောဒါလေးတွေတို့လောက်တဲ့လာပြီဟုတ်ပြီ Okay အဲ့တော့ main spreadsheet နဲ့ပတ်သက်လို့ဆိုလို့ရှိရင်သူဘာလို့လောက်တယ်မလို့ဆိုရင်ဒီဟာလေးတွေကိုတို့ဘာဘယ်မှာလာပြီးတော့ကြည့်မလဲဆိုလို့ရှိရင် Quizlet ထဲမှာဒါလေးတွေလာဖြည့်မယ်။နောက်ဒါလေးတို့မရှင်းတော့ဘူးเนาะ Quizlet ထဲမှာတို့ဒါလေးတွေလာဖြည့်မယ်။လာဖတ်မယ်။နောက်ပြီးတော့ချင်း discuss လုပ်ကြမှာ။